ခင်မင်းတို့ဘောကောင်းလို့တဲ့ကျွန်တော်လေးကိုရွေယူတာလို့တဲ့သူမဒီစစခင်တဲ့နေက coffee ဆိုင်လေးရအောင်ဆုံးဝိုင်းမှာချင်းလေးများကြောင်ပြောရင်လို့ရှိတဲ့လမ်းလေးများတဲ့ပြောရင်စကားတွေပေါင်းပွဲကပေါင်းဝန်းကျင်တော့မင်းနေရသူပြောများကတန်လိုက်ခုလိုပါရောက်ရှင်တယ်ဖုန်းဝေကနာကနာပြောချင်အိမ်ကြီးလာနေကောင်းရတာပြစ်သွားနေရဒီမလေးလေးတွေနဲ့တန်ရောစီရေးချင်းနဲ့သူရင်ကျွန်တော်သူစိတ်နဲ့မုန်းလေးဝယ်ဝယ်ပြောစရာလိုပဲသူတွေ့တည်နေရပဲဒီကိုအချိန်တို့တူလေးတွေ့မှာတန်တာရှိတဲ့ကတိတ်ချစ်ကြတဲ့ဘူးစားရှင်တွေဝိစားလာအနေအဝါလိုက်ဆက်ဆက်နီးစားဖို့ကသစားရပါလို့ဆိုခဲ့လားအောင်ကောင်းလိုက်တာများကြရကပင်ပူလိုက်တာလားဘာမှမင်းအကကောင်းဆုံးရလို့ဒီနေ့ချစ်လို့ပတ်ကြွခွေစီစိတ်တွေတက်တဘူကြီးရဲ့မေတ္တာရောက်ရလိုက်တာကဘဝလုံးနဲ့ချမ်းမွန်ပါကွာဒီရည်ဒီမင်းဝေးနာမနေခွင့်ပြုပါ